ပြည်ထောင်နိုင်ငံရဲ့စီးပွားရေးဗန်ဒါရီနဲ့ပြည်နယ်ထူထောင်ရေးဝန်ကြီးဘရူနိုလူမဲကဗန်ဖီဘောပြုမှုနေတဲ့လုပ်ရက်တွေကြောင့်အာဂျင်တီးနားကိုယ်သမားကိုစုံစမ်းစစ်ဆေးပေးဖို့ FIFA ကိုပြောခဲ့ပါတယ်။ဝန်ကြီးဘရူနိုလူမဲက FIFA ကဘာတွေလုပ်နေတာလဲ။အာဂါဆိုတာတန်ရှင်းပြီးမြားထားစွာရှင်းပြရတဲ့ကစားနေပါ။ဒါကတခြားသူတွေပေါ်မှာလေးစားဖို့ပြသတာပါ။ရှုံးနေတဲ့သူတွေကိုလေးစားဖို့ပြသတာပါလို့ SUD Radio ကိုပြောခဲ့တာပါ။အာဂျင်တီးနားအသင်းကပြည်ထောင်သင်းကိုပရနီဆိုပြနဲ့နိုင်ရခဲ့တဲ့2022ကမ္ဘာ့ဗလာဘောလူပွဲပြီးခဲ့တဲ့ကမာဒီနက်စာဗန်ဖီဘောလောင်ပြောင်မှုတွေကိုပြုလုပ်နေတာဖြစ်ပါတယ်။ပွဲပြီးအဝေးလက်ကဲတွင်အောင်ဘက်ခံချိန်မှာမာဒီနက်စ်ကဗန်ဖီနဲ့တမိလောက်ချင်းတက်ပေးပါလို့ပြောပြီးတသိန်းလောက်ကလောင်ပြောင်ကကခုံအောင်ဘက်ခံခဲ့ကြတာပါ။ဒါပြင်အာဂျင်တီးနားမှာအောင်ဘက်ခံချိန်မှာလည်းဆက်ပြီးလောင်ပြောင်နေကြတာဖြစ်ပါတယ်။မာဒီနက်စာဗန်ဖီရဲ့မျက်နှာပါဝင်တဲ့ခလေးရုပ်ကိုရင်ခွေထဲပိုက်ပြီးအောင်ဘက်ခံနေကြတာပါ။ဒါ ਉਹ ပြင်သစ်ဝင်ကြီးပါဝင်ပြင်သစ်လူမျိုးတွေကဒေါ်လာထွက်နေကြတာဖြစ်ပါတယ်အဲဒါကြောင့်မာတီနက်စ်နဲ့အာဂျီနာပြည်သက်တွေရဲ့အပြုအမူကိုဝေဖန်ကဖီဘာအနေနဲ့စုံစမ်းစစ်ဆေးဖို့ဘရူနိုလူမဲကတောင်းဆိုခဲ့တာပါပြင်သစ်နောက်ခံလူအောက်ရာမီကမာတီနက်စ်ကိုစေးတိုက်ထွာခဲ့ပြီးဘောလုံးကရဲ့အမုန်းဆုံးလူသားလို့ Instagram Story မှာရေးတင်ခဲ့တာဖြစ်ပါတယ်မာတီနက်စ်ဟာကမ္ဘာ့ဗလားစုဝေးဝဲရဲ့ရွှေလဲအစုရောက်ရုံချိန်မှာပြုလုပ်ခဲ့တဲ့အပြုအမူကြောင့်လဲဝေဖန်မှုတွေခံခဲ့ရပါသေးတယ်မာတီနက်စ်ကတော့ပြင်သစ်ပြည်သက်တွေကအချိန်လုံးတောင်းပြောင်းခဲ့တာကြောင့်အခုလုံးခဲ့တာဆိုပြီးပြန်လည်ဖြည့်ရှင်းထားတာဖြစ်ပါတယ်။ဗန်ဗီယာတောင်မရီကဘောလုံးအကြောင်းကိုပြောပြီးကလေးကမာဒီနက်စ်အပါအဝင်တောင်မရီကသားတွေရဲ့ဝေဖန်ထိုးနှက်မှုတွေကိုဇက်လိုက်ခံနေရတာလည်းဖြစ်ပါတယ်။